မြန်မာကရိုနာရီချက်မြလီ2020အချက်ပြုတ်ပြိုင်ပွဲကြီးကိုမက်ထရိုမြန်မာနဲ့မြန်မာနိုင်ငံစပူးမှုအသင်းတို့ကဦးဆောင်ကျင်းပနေပါတယ်အပြည့်အစုံကိုတင်ဆက်ပေးပါမယ်ဒီပွဲကိုတော့မက်ထရိုမြန်မာနဲ့ဘုကာရှိမြန်မာတို့ကအဓိကပံ့ပိုးပေးထားတာဖြစ်ပါတယ်ပြိုင်ပွဲကိုတရက်နှစ်သိန်းလုံးနဲ့ရှင်းရသည့်ရှင်းပြိုင်သွားမှာဖြစ်ပါတယ်မြန်မာနိုင်ငံအနေနဲ့ရရက်ကအသက်20ချောင်းနဲ့အောက်စပူး
And our focus is to promote young chefs. ကျွန်တော်တို့ရဲ့အဓိကအရည်အသွေးကငယ်ရွယ်ပြီးတော့တကယ်တော်တဲ့စပိုမှုတွေကိုမြင့်တင်ပေးဖို့ပါကျွန်တော်တို့ကဆရာတွေမဟုတ်ပါဘူးကျွန်တော်တို့ကကျွမ်းကျင်တဲ့အစင်သာရှိတဲ့စပိုမှုတွေပါပရိုဖက်ရှင်နယ်စပိုမှုတယောက်အနေနဲ့ငယ်ရွယ်တဲ့စပိုမှုတွေကိုနည်းလမ်းတွေပြပြီးတော့မြင့်တင်ပေးချင်တာပါဒီပြိုင်ပွဲမှာကဘောလုံးပွဲတွေကလိုပဲနည်းပြတွေပါဝင်မှာဖြစ်ပါတယ်နည်းပြတွေကတော့ချက်
Myanmar and Bokashi Myanmar. ဒီပြိုင်ပွဲကို August 19 ရက်နေ့ကစတင်ကျင်းပခဲ့တာဖြစ်ပြီး အပတ်စဉ် ပေါ်တူးချာလာပရင်းနေ့တိုင်းမှာရှင်ပြိုင်သွားမှာဖြစ်ပါတယ် ပြိုင်ပွဲကျင်းပတဲ့ရှေ့ရက်လုံးမှာနိုင်တဲ့အသင်းတွေကို အစဉ်အဆက်ရွေးချယ်ပြီးမှသာ Grand Final ပြိုင်ပွဲကျင်းပမယ့်နေ့ကိုသတ်မှတ်ပြီးသွားမှာဖြစ်တယ်လို့လည်းသိရပါတယ် ပြိုင်ပွဲတရချင်းစီတိုင်းမှာအနိုင်ရရှိတဲ့အသင်းတွေကိုစုချင်းမြင်ပေးသွားမှာဖြစ်ပြီးဂရန်ဖိုင်နယ်ပွဲမှာအထူးစုကိုချင်းမြင်ပေးသွားမှာဖြစ်တယ်လို့သိရပါတယ်အခုလိုအနေနဲ့ရကနေလာပြီးတော့ရှင်းပြနေတယ်စပိုးဘူးငယ်လေးတွေကိုလက်ခံပေးပါပြီးရင်သူတို့တင်ဆက်ပြသခြင်းတဲ့ concept လေးတွေသူတို့ဂျိုးပန်းထားတာလေးတွေအကုန်လုံးကိုနားလည်ပေးပါဘာဖြစ်လို့လဲဆိုတော့ လူတိုင်းမှားတတ်တယ်အဲ့တော့ကျွန်တော်လည်းအမှားပေါင်းများများစွာနေဒီနေ့ဒီနေရာဒီအချိန်ရောက်လာတာအဲ့တော့သူတို့လေးတွေကိုလည်းခွင့်ပေးခြင်းနဲ့အဲ့တော့သူတို့လေးတွေကိုလည်းမြေတောင်မြောက်ပေးခြင်းနဲ့အဲ့တော့ကျွန်တော်နဲ့အတူအခုလက်ရှိကြီးရှုနေတဲ့ပရိသတ်ကောပြီးလို့ရှိရင်အနေနဲ့အရေးကနေမလာနိုင်တဲ့ကျွန်တော်တို့ရဲ့ဝိုင်းစပိုမှုတွေရှိသလိုယန်းတယ်လန့်တက်ရှက်တွေကိုလည်းပန်ချခြင်းပါတယ်ဘာဖြ
fee ကဒီတက်ပို့ပြီးကျေပြန့်လာလိမ့်မယ်ပေါ့နော်အဲ့ဒါကတော့အဓိကတောင်းပန်ချင်တာလေးပါခင်ဗျCOVID-19 ရောဂါကာလဖြစ်နေတဲ့အတွက်လူစုလူဝေးနဲ့မကျင်းပါပဲ online ကနေ live လွင်ပြီးကျင်းပခဲ့တာဖြစ်ပါတယ်။ဒိုင်းတွေအနေနဲ့ကလည်း online ကနေပြီးတော့အပြင်အဆင်ကိုအကဲခတ်ပေးမဲ့ဒိုင်းတွေကိုလည်းထည့်သွင်းထားတယ်လို့သိရပါတယ်။အခုပြိုင်ပွဲကျင်းပဖို့အတွက်2လလောက်ကြိုတင်ပြင်ဆင်ခဲ့ရပြီးအခုလို COVID-19 ကာလမှာတကယ်ပါလုံးမှာပထမဆုံးကျင်းပတဲ့ပြိုင်ပွဲလေးဖြစ်ပါတယ်ခင်ဗျာ။ကျွန်တော်တန်စင်ထွန်းပါ